ကျေးဇူးတော်ရှင်ဧကမဟာပန္နိတမုံတို့ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မရုံကြီးဘော့တွင်၁၂ရက်၂လ60ခု၌ဟောကြားဆုံးမတော်မူသောမဟာပုံဓမ္မတုတ်အမှတ်၁တရားတော်ဒီလိုပါလားတရားနှလုံးခြင်းကြဆိုတော့ဟောဒီချိန်မှာတရားနှလုံးခြင်းကြလို့ဆရာပြန်ပြောတော်ရလေတော့နော်မလို့ဟိုချိန်မှာမတရားလုပ်နေလို့လို့သူနေသိချက်တခြားကချိန်မှာပါလုပ်နေတော့မပြောနိုင်ဘူးကြာဒါကြောင့်ဒီချိန်မှာတရားနှလုံးခြင်းကြလို့ပြောတာရန်ကုန်ကြီးဆိုတဲ့ကလုံးမှာပဲ။အော်သူကျိုးကဒီချိန်မှာလား။သမညဆင်ရခြင်း။ညခိုင်းတဲ့ချိန်မဟုတ်ပါလား။ဒနာခိုင်းတဲ့ချိန်မျိုးတို့ရှင်းသုံးနေပါလားလို့ဆိုတဲ့ဒေသမှတ်ကြမှာ။အဲ့တော့ဘုန်းကြီးတွေဓမ္မတွေမှာအရေးကြီးလာလို့ရှိရင်ဘာလို့အားကိုးကြကြလဲလို့မျိုးစွန်းထုတ်ကိုလို့လား။ရည်ကြီးလာလို့ရှိရင်ဘာလို့အားကိုးကြကြလို့မေးတော့ဆက်လို့ရှိရင်ကံတော်မြတ်ကံတော်ရံဖတ်လွန်အားကိုးလို့ရှိကြတယ်လို့မှတ်တယ်ကိုယ်ကမကိုးကြကံတော်ရံမြတ်ကံတော်ရံဖတ်ပဲကံကောင်းဆောင်ပြီးမေးလာတယ်ဒီလိုဆိုသုံးကြလူတွေရရုပ်ပါတဲ့ဆိုနောက်တယ်လိုက်နေတယ်လို့ဓမ္မပဒရကလည်းခေါ်တယ်အဲ့တော့ဘုန်းကြီးတို့ကဓမ္မရရဲ့ဘယ်နဲ့ဖြစ်နေလို့ဩကံအားဖြင့်မပြတ်မစည်းရဲနဲ့ငါတို့နောက်ကလဲရင်ခုပေးမဲ့ပုံ။စောင်းရင်ကျက်ပေးမဲ့ပုံ။ကာမြဲလိုက်နေတယ်လို့ဒကာဓမ္မတွေယူချက်တယ်။သူတို့တို့ယူတာကိုအလန္ဒကာဓမ္မတွေမှတ်ပါတယ်။ပပ္ပရာကျေရှိ။ဘယ်လိုမှတ်ကြ။ပပ္ပရာကျေရှိလို့မှတ်ရမယ်။ငယ်ငယ်တုန်းကတပည့်တို့တစ်သက်လုံးကဒီတိုင်းမယူပြီးတဲ့ကာလကလည်းသင်ပြလက်ချက်မှာအဲဒီဘုရားရေရှိလို့ဆိုရတာတပည့်တော်ကိုကျင်းနေဆုံးမှာဘောအားလုံးကဓမ္မတွေကဆက်ပြီးဆက်တောက်ဆောင်လိုက်ဆောက်ဘုရားကံကရမေကြီးဟောထားတဲ့လေရှိတယ်လေဒီကြောင့်ဆရာရင်သမားရင်မို့တဲ့ပေးခြင်းလို့နည်းနည်းစောင်းနေလို့တဲ့ပေးခြင်းတယ်လေဒီကြောင့်ဆိုတာသိချမှတ်ကြနည်းနည်းစောင်းနေလို့တဲ့ပေးခြင်းတယ်ဆိုတော့ဆရာဒါကရှင်းမှုကြီးလို့ဓမ္မတွေကမှတ်ကြကာမိကံဖဆိုတော့ဘာပါလဲရှိမှုကြီးတဲ့ကာမိကံဖပဲအကုသိုလ်ကလည်းနေရတယ်ဆိုတော့ဓမ္မတွေကအော်ကံတဲ့ဒီကကံဘူးရောက်ရတဲ့ကံဘူးတိုင်းရောက်အောင်မှာပဲအခုလည်းတော့လူသွားရရုပ်ပါတယ်ကံကလိုက်နေတာပဲအသက်ရှိနေတဲ့ဘုန်းကြီးတွေကဓမ္မတွေကအလွန်ယူလို့ရှိတဲ့အလုပ်ဥက္ကမဆိုလို့ရှိရင်ရောကဒါကြောင့်စင်္ကြာပြီးနောက်ဆောင်ပါရဓမ္မတို့လုပ်တဲ့တက်တကူကြားရတဲ့တရားလို့မှတ်ထားပါတယ်။ဒါကြောင့်လည်းကြားရတဲ့တရားလို့မှတ်ထားရပါတယ်။သံဃာလို့မှာကမ္မတက္ကဋ္ဌဉာဏ်ကိုဒါရဲ့အရေးကြီးလို့ပြုကြလာနေတာလည်းဒီကြောင့်အလွန်နဲ့အာဟုကလိုက်ကြလို့ကြောင်းအာဟုရတာကဘယ်လိုအာဟုလိုက်သလဲလို့ဥပအောင်လို့မေးလို့ရှိရင်ဒီကနောက်ကလိုက်နေတာပဲ။သူရဲ့အဆောင်အဆောင်လောက်ပြီးကြာရနေတာပဲ။သူရှိမဆက်တယ်ဘူးလားဆို။သူရှိတဲ့သူတွေရောက်။ဟုတ်ပါဘူး။မရောက်ဘူးလည်းရောက်။ဟုတ်ပါဘူး။သူတို့ရောက်ခဲ့တယ်ရှိတော့တံပေါ်၌ဒကာဓမ္မတွေဒကာမမပြည့်စုံတဲ့သဘော။လူကြီးကကာလထားတော့ကြောင့်ဘုန်းကြီးဒကာဓမ္မတွေ၌တံပေါ်၌ပတ္တရာဒိဋ္ဌိရှိတယ်လို့မှတ်ပါ။ဟုတ်ပါဘူး။ဘောကြရ။ကျပါဗျာ။တမောပါဝန်းနေကြ။မိမတွေဘက်ကသာဆိုးတယ်မဟုတ်။မိမတွေဘက်ကသာဆိုးတယ်မဟုတ်ပါ။ဒီဆရာတော်ကအရင်ကပြောနေတယ်လို့ဒီဆရာလည်းမှတ်ကြမယ်နော်။အကုန်ပြန်ပေးလိမ့်မယ်အမှန်ရောအမှန်ဆိုတဲ့သစ္စာ။အဲဒီအမှန်ရောအကုန်ပြန်ပေးလိမ့်မယ်လို့အောက်မေ့ကြပါလား။ကာမိညာဆရာတော်နဲ့တွေ့နေရသစ်တို့။ကာမိကံဖော်ပဲကာမိနောက်ကလိုက်နေကြပဲ။သာယဝနုပါယိဒီကောင်ကယဉ်ယူတဲ့ကံကနောက်ကလိုက်နေတယ်။ဆိုတော့ဥက္ကမကံပြတ်သေးသလားမပြတ်ဘူး။မပြတ်ရင်ဗာရိစု။သက္ကရာရိစုကြီးဖတ်ကြတယ်။ဓမ္မတွေဗာရိဖတ်ကြ။သက္ကရာရိစုကြီးဖတ်တယ်ဆိုတော့သူတို့ကဘုရားပါလား။နာမရပါခွင့်။အယူရရိစု။အယူရရိစုတဲ့ဓမ္မတွေဖြစ်နေတာ။
ယူခဲ့ပြီနာမရဘုရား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 နာမရပါပါလို့ဘုရားပါဘုရားဘုရားဟောတိုင်းဘုရားယူဝါဒတည်းယူပါတယ်လို့ဒီလိုယူခဲ့ကြနာမကောင်းပါရဲ့အယူသိပ္ပံနာမကတော့ဟုတ်ပါဘူးအယူကတော့ဒိဋ္ဌိဖြစ်ပြီးတခါလာနေတော့ဘုန်းကြီးတရားဓမ္မကြီးမောင်မြတ်ကိုသင်္ခါကျန်ကိုသိဒီတိုင်းပဲသုံးတယ်သုံးတယ်ဒိဋ္ဌိကလာဒီတိုင်းပဲဒီအလုံးကြောင်းနာပါရှိတာကိုဒီတိုင်းပဲဆိုလို့ရှိရင်ဒုစရဘယ်ဒီရထားပြောစမ်းသံဖို့ကွာသံမိကံဖာကောင်းဆောင်မွေးလာတာကွာဒီကနောက်ကလိုက်နေတာပဲဆိုးလို့ဒီကကောင်းတဲ့သူပြောဒီလိုယူတဲ့အတွက်ငါကတော့ဘုန်းကြီးကဟောကမ္မဝါဒီသိရှိတယ်လို့ဟောတယ်သူကကမ္မဝါဒီသက္ကရာသိရှိလို့ဆိုတော့ဟောပြန်တယ်လည်းပြောကြမယ်ကမ္မဝါဒီသက္ကရာသိရှိလို့မှတ်ထားလို့စမ်းပါဓမ္မလို့ပြောလို့မှတ်ကြမယ်ကမ္မဝါရီတတရဒိဋ္ဌိမှတ်ရမယ်။ကောင်းပြီဒါဖြင့်ကမ္မဝါရီတတရဒိဋ္ဌိရှိသည်ဒီကလာငြိမ့်ရှိရင်ဘုရားရှင်ပြန်ပြ။အရေးကြီးတဲ့နေ့ကိုအရေးကြီးတယ်လို့ပြောလို့မရမှတ်ထားရမယ်။အရှင်ဘုရားကံဆိုတဲ့သင်္ခါရကကံဆိုတဲ့ဗာတရားပါ။အဲသင်္ခါရကနိစ္စတောပတ္တတောအနုလောမခံစီရအနုလောမိကာယခံစီရသဘိတ်တိကြီးနေသံခန္ဓာနာဝိဆရာကတခုတော့တရားဒီကံဆိုတဲ့သင်္ခါရတရားလေးကိုမိစ္ဆာလိုယူထားလို့ရှိရင်မဟုတ်ဘူးမရဘူးကွာသင်တို့ပါလို့ကံကိုမိစ္ဆာယူထားလို့ရှိရင်မဟုတ်ဘူးမရဘူးကွာသံသင်္ခါရတရားကိုသင်္ခါရတရားကိုသူ့ဓမ္မတွေကဘယ်လိုယူထားပါလဲသူဝင်နောက်ကလိုက်နေတယ်ဆိုတော့မိစ္ဆာမရဘူး။သူဝင်နောက်ကလောရနေသူသူပေးတယ်ဆိုတော့သူနောက်ကအမြဲသူ့အောင်လိုက်နေတယ်သူပဲပါ။ပါပါပါ။သူကမှပါမှာပါပါပါ။ပါလို့ရှိရင်သူကပြတ်တဲ့ဘောမျိုးပါကြလားတဲ့။ဆိုင်ကဘောနဲ့လိုက်နေ။ဒါကြောင့်ဆိုင်ရင်ပါလိမ့်မယ်။ကမ္မဝါဒီသတ္တရာတိဖြစ်ပြီးကြတာလားနေတော့တယ်။ဆရာဝန်သမားကခိုးလို့ခုနပြောတာ။ပေါ်လာပြောရတယ်တင်းဆက်ဆက်ပြလိုက်ပါလေသူကမပြတ်တဲ့သဘောရဘယ်လိုကြောက်တာမပြတ်တဲ့သဘောမပြတ်တဲ့သဘောရောက်တာတော့ခင်ဗျားတို့အားလုံးအမိဖတ်ရှင်းနေကြတာလေစိတ်ထဲမှာအမြဲတမ်းဖတ်ပြီးမကောင်းရင်ပြင်မဲ့ဆိုပြင်နေတော့ဒီလိုကြီးရှိရင်ဖြစ်ပြအိစ္ဆာအာပေါင်းအထုခံရလို့ဒီလိုကြီးအပန်းခံနေလို့မဟုတ်ပါမောင်ညာပုံညာမရနိုင်ဘူးလောင်နာပါနာပါနာပါဓမ္မကိုသမဏေကြီးလို့ပြောတယ်ဘာကမဟုတ်ဘူးမရပါဘူးလို့မတော်ဖို့တော့ပါနေလို့ဥပမာဟုတ်လားမတော်ဖို့တော့ဆိုတာတခုတော့တရားကိုသူခိုင်နေလို့ယူထားတယ်စေနာဆိုတာသင်္ခါရတရားလို့ခဏယူထားတယ်ခိုင်ကုန်တော့ကအမြဲလိုက်နေတယ်လို့ဒါကြောင့်ယူထားတဲ့ဘဲကဒီသင်္ခါရတရားလို့မိစ္ဆာလို့ယူထားလို့ရှင်အနိဗ္ဗာန်ကာယမဟုတ်ဘူးနဲ့ဘယ်လိုလဲသံဃာမြန်ချက်သမိစ္ဆာကြီးပြည်လင်းနေတာဒီကအေကံဌာနအီကြောင့်ငါဝိစ္စကြီးမရှိဘူးကွာအခုတော့သင်္ခါရမနေ့ကအခုတော့ဒီကသင်္ခါရကိုမနေ့ကခိုင်းနေလို့ယူထားလို့ရှင်တဲ့သစ္စာလေးပါးကိုပြောရင်တည်းမရဘူးဝါမဟုတ်မရဘူးဒါကတော့လင်းပြီကြည့်ပါသေးသောသင်္ခါပါသေသောသင်္ခါပါတံပေါ်မှာသူတို့ဘာဖြစ်လဲတမ္မဝါဒီသက္ကရာဘူးဖြစ်တယ်။ဒါလည်းယူရှိရသေးတယ်။ဒါခိုင်နေနေပဲလေယူထားလိုက်လို့ရှိရင်ဘယ်နဲ့ဆက်ရမလဲ။ဒါဓမ္မတို့သေသေးသေးကြဥပအောင်တဘောပါတဲ့အတော့စပြီးတော့နော်။ဒီလိုကြီးရှိနေလို့ရှိသင်္ခိတ္တံခါရမိစ္ဆာတော့ပတ်ပါတော့အခုတော့သင်္ခါရကြီးကဝါတခုတော့တရားလို့မိစ္ဆာဝင်လို့ကိုသင်းတယ်လို့ရှင်းပြန်ဘုရားကတောက်ရသင်္ခါရမိစ္ဆာဟောပါရကနဲ့ကိုကတခုတော့မိစ္ဆာသင်တယ်လို့ရှင်းဒီဘုက္ခောမဟုတ်သားတော့လို့အောင်ပါဘုရားသူပြအမိစ္ဆာဘယ်လိုမှမမြင်ရဘူးကွာဒီ
ဒီဟန်ရင်းနေလားဒါကိုဒါကိုပြောရမယ်ဒါကိုပြောရမယ်ဘယ်လိုလဲစိတ်ကြေမင်းနေဘာကြည့်လို့ငါတို့မရဘူးရင်းနေကြပါခန်းနေတခုတော့ပြောဒိဋ္ဌိဝင်ခံနေတယ်ဟုတ်ပါကြအဲ့တော့ကိုတောက်တော်ကံဒီရင်းတဲ့ပုဂ္ဂိုလ်ဟာဒိဋ္ဌိနဲ့လောက်ဘာမလို့ရှိရလဲဒိဋ္ဌိဝင်မှတ်တော့တယ်ဒါကြီးမပေါ်နိုင်ဘူး။ဒါကလာမတင်နိုင်ဆိုဒီလိုကြီးကအတန်းတက်ပြောဝန်းထဲမှာဆန်းနေတာ။မဆန်းဘူး။အမှန်ပါပဲ။ဒီလိုလိုဆန်းနေတာတခုတည်းကသင်္ခါရတရားကိုမိစ္ဆာဒိဋ္ဌိမိစ္ဆာတက္ကရာဒိဋ္ဌိဆန်းနေတဲ့အတွက်ပဲ။မရပါဘူးဆိုတဲ့ကောင်ကဆန်းမှာ။ဘုရား။ဘုရားမဆုံးဘူး။ဘုရားကစေတိုင်းကကြားမပြောနိုင်သေးတယ်လို့ဆိုတာအားလုံးကဓမ္မကိုမှတ်ပါ။တော့ပါကြ။အာအခုတရားကိုမိစ္ဆာသိနေခဲ့တော့သိချက်ကိုဘယ်လိုမြင်ဆိုတာလဲမိစ္ဆာမရဘူး။ဘုရားကမရကြလုံးလို့ဓမ္မတွေကမဆုလို့ပြင်အခုတရားလို့မိစ္ဆာသိနေတယ်။ရှင်းမလား။ဒါကဘုရားကသိချက်ကိုမြင်ပါရကမ်းနဲ့မိစ္ဆာမရဘူး။ဒီလိုဘုရားကြောင့်ပါလိမ့်မယ်။အရှင်သေရှိတဲ့ဖြစ်တာလေးကိုသိတာလေးကြီးဒီလိုစောတော်မြင်နေရဆရာမင်္ဂလာတွေဆက်ကြည့်တော့ဘုရားရောစက်ချောက်စက်ကမြင်လာတယ်ဆိုကိုမြင်မရဘူးကမြင်မမြင်ဘူးဘုရားမောင်ရငါတို့ရောဆုံးပြပြလိုက်ဘယ်နဲ့ရမရနိုင်လဲစိတ်ကြင်္ကာရနိစ္စတော့ဆိုတော့နိစ္စလေးယူထားတဲ့ဒီတန်ပေါ်မှာသူမရှင်းမဖြစ်တန်တရားတော့ဘယ်လိုယူထားပါလဲနိစ္စလေးယူထားတာဟောလူကလာရိပ်ပါတယ်လိုက်ဆရာကတော့ပါန်ဘောကြရဲ့အဲ့ဒါလေးခံနေတဲ့သိက္ခာကိုမြင်ရတော့လေသိက္ခာခံနေလို့မရဘူးဘောကြရဲ့ဒါကြောင့်မရတော့ဇာတမကဟောဟောသိက္ခာမြင်မှုနဲ့သိက္ခာကျင့်မှုသိသိနောက်ပဲပါလို့ဒီနေ့ဘုရားမှာစဟောသိက္ခာကျင့်မှုကိုရှင်းပါလားသိက္ခာကိုနောက်ခါလားသိက္ခာခွာမှုကိုရှင်းပါလားသိကြမြင်မှုတော့ပါပါ။ဟောတာဖြင့်သူတရားမြင်ရနေသေးတယ်ဆိုတော့ဒီကအဲဒီမှာစဉ်းမသိတော့ဘူး။ဟုတ်ပါဘူး။ဟောရှိရလို့ရှိရလို့ကိုရှိလို့ရနောက်လို့ကိုနောက်လို့ရမှာပါ။အခုလည်းနဲ့စဉ်းနေကြတယ်ဝင်လို့သိစိတ်ဖြစ်တယ်ခါကြတော့နောက်လို့ကိုရှိတာ။ဒီလိုကြားမယ်။ဟုတ်ပါဘူး။ကြားနေတော့ရှိလို့ကမစဉ်းကြဲတဲ့နောက်လို့ဒီလိုတောက်တယ်။ဟုတ်ပါဘူး။ဘောကြပါဘာကြီးမပောက်ဘူးတဲ့ဗျာဓမ္မလေးဒါဖြင့်တပည့်တော်မတ်ဖို့မရလိုက်လို့ပြရတာလားဗျာဆရာဓမ္မကောင်းလို့နေလို့လားဆိုတော့ဖြစ်တယ်ဗျာဒီကောင်ကဘာလဲလဲအားလုံးကဓမ္မလေးဆရာမတ်ပါဆရာဓမ္မကောင်းတိတ်ဒါကြောင့်ရတ္တဗုဒ္ဓဉာဏ်တော်ကတတ္တပရိယသုခပါရတ္တဗုဒ္ဓသိက္ခာကိုခွာနိုင်တဲ့ဒီကွာမှုကိုဟုတ်တယ်မှာဟောရတော့သတ်ထားစရာကိုသတိရစီစာကိုရှားလိုက်ပါกว่าဆိုတာလေးပြန်လေးပြန်ဒိဋ္ဌိခွာရတဲ့စရာကိုကွာမနည်းမိဗ္ဗံလေးကျင်လို့ရှိရင်ဒိဋ္ဌိခွာရတဲ့စရာကိုသိရစရာရှားပါဟုတ်တယ်မှာကျောရတဲ့စရာရှားကမ်းမှာလေးပြန်လေးပြန်ဘောကြအမှန်ရင်းကြီးကဘာမှလို့အမှန်တန်ရင်းကြီးရလို့မှတ်ပါမရောဘူးသေးတဲ့အခုနောက်မှသာကြတဲ့ဓမ္မကိုအဲဒုက္ခလို့ဆိုတာပေါ့။အကြောင်းကျိုးအလုံးစုံကိုရှင်းလင်းပြီးကြတာပြောမယ်။ဇာကောင်းဓမ္မကောင်းမယ်။ဒီစာတွေ့ပြီ။ဒီလိုကဝမ်းမြောက်ပါ။ဒီလိုကဝမ်းမြောက်ပါတော့။ဟောဒီရမ်းလို့ရတယ်အလုပ်ပုဂ္ဂိုလ်။ဘောင်းပါပြန်။ဘောရကံကရဏကြီးကလည်းခဏခဏဟောတယ်။ဆံယုပါဠိတော်ကြတော့။ပတ္တိယဝိရောမတော်ပြေစမနောမရဒီမိစ္ဆာရိတ်ကိုမာနရသတောဝိသုခေတိ။ဝါအောက်ကောင်းမြလာနာနာမင်းအဲ့ဒီဝိရိယကအကောင်းမြလာတော့ခင်းမြဝိရိယအလုံးပြန်လာမှာပေါ့ဗျာ။အလုံးဉာဏ်ကမှုလား။ဟုတ်ပါဘူး။ဒါကသာထောင်းကြ။ဟုတ်လား။ဉာဏ်ကလာနေတဲ့ဒီမှာပြောလိုက်ကြကိုကနေဆဲလိုက်တော့ဆာအလုံးဉာဏ်ရုံးနေဉာဏ်ကျင်မှုမလုပ်ဘူးလား။ဟုတ်ပါဘူး။အဲ့ဒီကဉာဏ်ပြီးတဲ့ဒိဋ္ဌိပါပါ။ဟုတ်ပါဘူး။ဒါကြဒီဒိဋ္ဌိမခွာရဲနဲ့ဘုန်းကြီးကဓမ္မတွေမှာလူပြန်နေပြန်ကြတယ်သူတို့ကရောက်ပြန်ကြတယ်ဘုန်းကြီးဆက်ဆက်ဘောဘုရားနဲ့မျက်နှာပုံမှန်နေရဘုရားကဝန်တာ
ယုံကြတယ်သူကလည်းဒုတိယသူတိယကဒုတိယပြန်ကြတာသူတိယကဒုတိယပြန်ကြတာသဘောကျဒုတိယပြီးတော့ဘာကြောင့်ကုန်လို့လဲဒုတိယသဘောကျဘူးတရားတော့ပြန်လဲအနိစ္စဒုက္ခနာတညံပါရဲ့သားနဲ့နိဗ္ဗာန်မြင်တဲ့နိုင်ငံကိုညာမပေါ်လာဘူးသဘောကျဘာလို့လဲမပေါ်လာတော့လို့မေးထုတ်ရမယ်သူဒိဋ္ဌိကြံနေတယ်။ဟောတာဖြင့်ရုပ်ကြီးတော့ဆိုတဲ့မြတ်ဆရာဘုရားသူဒီကံကြီးကိုရုပ်ကြီးဆုံးမနေဘူး။ဒါကရုပ်ကြီးပါလေ။ရုပ်ကြီးတဲ့အကြောင်းပြအောင်ဟောနေဖို့ဆိုတာသူမြင်တာ။ဟောပါရုပ်ကြီးတဲ့ရုပ်ကြီးတယ်လို့ပြောလို့ဆိုရင်ဘာလို့ရတော့ရုပ်ကြီးတဲ့နားနဲ့လဲခေါ်မလဲ။ဟောပါဘယ်လိုဆောင်ရမလဲ။ရုပ်ကြီးတဲ့နားနဲ့ရုပ်ကြီးတဲ့နားနဲ့ပဲဆောင်ရပါတယ်အရမတို့ရည်ကြီးတဲ့နားနဲ့ပဲခမရပါအဲဒါကြောင့်ငါတို့ကိုရည်ကြီးတဲ့အကြောင်းကိုကိုယ်ယူဟာယူထားရမှာဟုတ်တယ်လားလို့ခြေခိုင်းကဥပအောင်ပြစ်လိုက်ပြီပြစ်လိုက်တော့ခမရတို့အကုန်တခါတည်းကိုနေဖွက်လာသာမိသာခါပဲကွာသူကအာကိုနေတာကိုကြဘူးအဲသူကကွာဒီကွာရရုပ်ပါကတော့နောက်ကလိုက်တယ်ဟုတ်လားလောကနာဂရာဟဲဒုနောက်ကလိုက်ဆိုလိုက်နေပါဗျာအဲ့တော့ဒီလိုဆိုသူ့ပဲကအကုန်နေတာဒါကြောင့်တန်ခိုးဆောင်ဆက်လျာစီနားတော်ရယ်ဆာလို့ဆိုရတယ်လာပြီလေနောက်ကနောက်ကဒီဆရာသူပြတ်မှာဆိုလို့ပြတ်မှာဆိုလို့ဘာလို့တတ်မှာလို့နောက်ကတော့ဓမ္မတွေဘယ်နဲ့ရောက်မှာလဲသင်ရရမှာဆိုလို့တော့ပြောရသေးတယ်ဆိုတော့ကဘုရားအစပါလာပါလာဘူးလားဒါကြောင့်ပါလာလို့ရှင်ဒီစပြန့်ပါဆိုနေတော့သိဆိုရင်မသိရင်ဘူးလားအဲဒါကြောင့်သတ္တရာလို့ပြောပါမှာလေဒါနဲ့သတ္တရာတက်လို့ပြောတာမဟုတ်ဘူးခင်ဗျားတို့နှလုံးထဲမှာဒီတိုင်းရှိတာလေးနဲ့ဘုရားပါကြပါသတ္တရေကြီးနော်သတ္တရေကြီးရတာမဟုတ်ဘူးတရားထုတ်တဲ့ပုဂ္ဂိုလ်ဆစ်တဲ့ဉာဏ်နဲ့နိဗ္ဗာန်မရဘူးလို့ပြောတာဟောတယ်။ဘာလို့ပါလဲကတော့တိုးလို့ရှိရှိဆစ်တဲ့ဉာဏ်နဲ့နိဗ္ဗာန်မရလို့ပြန်ပြီးသတိခွာပေးရတယ်။သဘောကျတယ်။ဒါရင်ဒါရင်ဓမ္မကို။အော်ဒုစရလေးလေးစားစားနဲ့ရှင်းထားရမယ်လို့ရှင်းထား၊နောက်ထားရမယ်လို့နောက်ထားရမှာပါလားဆိုတော့ဓမ္မကို။ဒီလေးစားစားဖရားကဘုရားမြတ်ကြီးကညာဝင်ပြတကွသူစံလာတာကိုခင်ဗျားတို့ကြောက်ဘူးညာနေကိုစံလာပတ်သိမ့်ပြီးတော့ညာလိုက်ကွာလာဦးလားဒီလားကိုယ်ကြီးကဘာလို့ပါအောင်ဒီလိုမှကွာဝိသုသကတတ်တဲ့စင်္ခါဝိညာဝိတုကြီးလုကွာဒီလိုမှမက္ကမက္ကညာနဲ့သဒ္ဒနာဝိတုကြီးလုကွာအဲ့ဒီကမှဖြစ်ရလို့ပြောဘာကြောင့်ဒါပြန်ဒုတိခွာမှုနဲ့ဖြစ်ရလို့ဘယ်လိုဖြစ်တာအကြိမ်ကြီးဒီဒိဋ္ဌိဖြာမှုကိုသင်သွားတဲ့ဒိဋ္ဌိကြမ်းတွေကြတော့သိတဲ့သူဘယ်လိုမရပါဘာခံဘာရင်းဓမ္မဝါဒီသက္ကရာဒိဋ္ဌိဖြာနေတယ်ဆိုတာနောက်ကတော့ဓမ္မတွေနာကြည့်ကြည့်နဲ့ဆုံးသွားပါလို့ပြောပါတယ်သဘောကျဒါပြန်ဒီဒိဋ္ဌိကလူ့နေရာမှာလဲဒီဒိဋ္ဌိမပြောခနဲ့ပြတ်တော့ဘာရမလဲသူကြည့်မရောက်ဘူးလို့မဟုတ်ဘူးရောက်ပြန်ကြရဒုတိယတို့ရှင်းမလားဒိဋ္ဌိမပြောတဲ့ပုဂ္ဂိုလ်များသိကြလားဘဝဒုက္ခပုဂ္ဂိုလ်ပါလေအစ်ကိုမကြံ့ဘူးဒုတိယတော့မြင်ရနိုင်ငံပေါ်မလားလို့မေးကြည့်ရင်ဘယ်နဲ့ပြောကြလဲဘာသာနေတော့ဓမ္မဝါဒီကြီးခံနေတယ်ဆိုတော့သိကြပါလား။ဩော်ဒါဖြင့်အရင်ကစပြင်ပေးနေတယ်ဆရာနဲ့တော့ဖြင့်တွေ့ပေါ်ဆရာတို့ဆုံးလို့ပါ။မကြနိုင်ဘူးလား။ဥက္ကမစမ်းဘာလို့လဲ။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 ဒုက္ခစုတဲ့မြတ်တံတို့တို့မမြင်နိုင်ပါဘူး။ဒုက္ခစုမမြင်နိုင်တာဘာကြောင့်ပါလဲမလုံးလို့မေးတဲ့အခါကျတော့ရှင်းောက်ဝင်တယ်။ဘယ်လိုဆုံးလဲ။ဒိဋ္ဌိဉာဏ်ပြောရမှာအိဋ္ဌာဉာဏ်လုံး
ေလို့ဘာကြောင်ဒုတိယရင်ပြောရမှာသာသာအမိစ္ဆာရင်လုံးနေလို့ရှင်းတော့ကလွဲသွားတဲ့အတွက်ဒကာဓမ္မတို့လူရမဆိုင်ဘူးမဟုတ်ဘူးဒါကြောင့်ဒီမြာနိုင်ရလို့ရှိတော့ပါဘူးဒီလိုအစဉ်အမသနာပါလုံးစံသနာပါတော့ဆိုရဲလို့ကတော့မာယာမဲ့ရှင်မြောက်လာပြီရောင်းရောက်လာရောက်ပြီနောက်တော့ဓမ္မတို့သိစ္ဆာနာကမြတ်ပါဒီကရားကตายရဖို့ဟောတဲ့ကြားပြောပြတာပဲရှိမင်းများတို့လေယာစီးကိုဒုက္ခစားရင်းနေနေတဲ့စီးကြီးကိုရောက်ဖို့ရလမ်းတင်ပြဲ့သေးနေတာလို့ကမှတော့ဟောနေတဲ့တရားလို့အောက်မှာသဘောကျကောင်းဟောတဲ့ဒီရတာလမ်းစဉ်ဖြောင့်ပေးတဲ့ဒီရလမ်းစဉ်ဖြောင့်ပေးတဲ့ဒီရမှစပါးဘာမှမပါဘူးလို့ကမှတ်ပါနာလို့ကောင်းတဲ့ဒီရလားမဟုတ်ဘူးငင်ကျင့်စဉ်မှန်တော့ပြန်မှန်နေနာလို့ကောင်းတဲ့ဒီရမဟုတ်ဘူးဒါလည်းကျင့်စဉ်တော့မှန်နေရေးကြည့်တော့ဘာရေးကြည့်ကျင့်စဉ်မှမှန်ခဲ့တာဒကာဓမ္မတို့ခင်ဗျားတို့ဘယ်မှာတောင်းတော့နိဗ္ဗာန်ရပါမိဘကတောင်းနေတဲ့စီတာမရပါဘူးမရပါဘူးဓမ္မကအတေလေးကမလွတ်ပါဘူးဒုက္ခကတိနဲ့မငင်းပါဘူးသဘောကျလားဒါကြောင့်ဓမ္မကိုရောက်ဆုံးဘုရားများကြီးပုံနမတော့သူစီဆရာဟောတယ်မှန်ပုံနမတော့ပုံနမတော့သူစီဆရာဟောတယ်လို့မှတ်ပါဥပရိပန္နသာပါဠိပုံနမတော့သူစီဆရာဟောတယ်ရောက်ဆုံးကရမကြီးရဓမ္မတွေဓမ္မရက္ခဏာ၅ပါးမှာသိနံပါတ်အမဝေငက်ခန္ဓာသိမြက်ခန္ဓာ၅ပါးတော့သင်္ကာရခန္ဓာခန္ဓာ၅ပါးကိုဆရာတို့ပြီးပါတယ်ဒီဥစ္စာကတော့နော်ခန္ဓာ၅ပါးကိုဆရာဝင်းနဲ့ဗြဟ္မပြောနေရတယ်ပြီးပါဒါပါပါလိမ့်မယ်ဒါတော့နောက်ဥစ္စာခန္ဓာ၅ပါးလို့ဆိုတော့ဩဘုရားပြောတာလေဒီဘက်မှာနောက်ဥစ္စာအဲဒီကံငါးပါးငါ့ဥပ္ပယကတာခန္ဓာငါးပါးကငါတို့နားလည်မှုရှိရှိရတယ်ရှိပါတယ်။သင်ရရှိတာကတော့ငါတို့ဘာကြောင့်ရှိတာကတော့ငါတို့ရှိမှာပဲရှိဘူး။ဒီမှာမရှိပါဘူး။ဒီမှာမရှိပါဘူးငါတို့ရှိမှာပဲရှိတယ်ခန္ဓာငါးပါးကဘာကြောင့်တောင်းနေဒီခန္ဓာငါးပါးကိုဘုရားကဘုရားမျိုးကြီးကယူပါဏတ္တဝေဒနာတ္တသင်္ညာတ္တသင်္ခါရတ္တဝိညာဏတ္တနံပေါင်း60တပါးရရန်ကျန်တဲ့59ပါးကဘုရားရှင်ရဲ့ဖြစ်ဒီကလာရောက်ကံတော်မြေကြီးကိုလမ်းလာဖြစ်တဲ့ပုဂ္ဂိုလ်ကရာတဲ့ဥပဒနာလည်းကိုဘယ်လိုရှိရမှာလဲဥပဒနာလည်းဘယ်လိုရှိရမှာလဲဘယ်လိုမဲတဲ့ခါကျတော့ဘုရားကသာရယံဒီကဒီကနောသုတ္တနာဣဒတံဝိဇ္ဇာဝဩလိုက်ကံသုခမဝါနဲ့အသတိရှိနေပါဘူး။မတ္တလက္ခဏာတို့လာရတဲ့ဒုက္ခနတ္တပဲကွာ။ဇာရမဥဇာနာရှိတဲ့ရုပ်ဝါလည်းပါတယ်။သရဏ။ဝိရဏ။သရဏ။ဝိညာဉ်။သင်္ခါရ။သရဏ။ဝိညာဉ်။အနတ္တပဲ။ဒီလိုရှိနေ။ရေကြပါလေကွာလို့။ရုပ်ကလေးရှိအောင်ဝိညာဉ်ကလေးရှိအောင်လို့ဇာနာဖြစ်တဲ့ပုဂ္ဂိုလ်မျိုးဥပါရဉာဏ်ကမျိုးတယ်ဆိုတာရင်းနေဉာဏ်ကဘာလို့မျိုးပါလို့မလုံးလို့မျိုးတယ်သူ့နောက်ကပုဂ္ဂိုလ်တွေတွေ့ရတော့သူဒီမှာကတရားရင်းနေသစ္စာဒုက္ခနာတ္တတရားရင်းနေတွေ့ရတော့သူတရားရင်းနော်မင်းကတရားမှာကနေသူ့ရဲ့ဉာဏ်သူ့ရဲ့ဉာဏ်ကဉာဏ်ငါးရက်ပေါ်ကဉာဏ်ကကိုမဖြစ်ကြဘူးလို့တရားတော်ကမှတ်ထားတယ်အဲ့ဒါကဘုရားသေနာတော့ဒီကိစ္စပဲဒီကိစ္စမှာဒီကိစ္စကဘာလဲမျိုးဒီပုဂ္ဂိုလ်ကဘုရားရှင်မှာရမှာပုဂ္ဂိုလ်ဖြစ်နေသူဒီလိုတော့ရတာတော့ဒီနောက်ကဘုရားသူ့တွေကိုကိုယ်ခေါ်လာခေါ်လာပြီးတခါတော့ဒီလောက်လာရှိရင်တောက်ပြီးတခါတော့မျိုးမျိုးတွေကကြတော့ဒီလိုရှိတယ်ဒီလိုရှိတယ်ယုတ်တရားလည်းမတ်တာဝိညာဉ်တရားလည်းမတ်တာသင်္ခါရလည်းမတ်တာသင်္ခါရလည်းမတ်တာသူ့ဆိုတော့ဝိညာဉ်လည်းမတ်တာကိုခေါ်လာဒါကြောင့်အလုံးမတ်တူပါလားလို့ဒါကဓမ္မကိုဉာဏ်ကြီးကသိကြနော်ဒီဆိုရဉာဏ်ကွာကဘူဖောက်
ဒါဓမ္မတို့ငါးစက္ကူပါးတွေကသဘောကိုဖတ်ကြည့်။ဘောဓာဖြင့်သုညနာကဝေဒနာရဏကသညာရဏကသံဃာရဏကဝိညာဏကလို့အလုံးစုံကဖြင့်ဘယ်အောက်ကြီးရရှိတော့သက်သာမှုကိုဖတ်ကြည့်ဒါကမှလို့ဗျာပြည့်တယ်အနတ္တဆိုတာကမိလည်းမရှိမိဘာမှမရှိဘူးလို့ဟောတာဒါတော့ခဏခဏကြာတာဒါပြင်ဘာမှအကူရတော့မှာလို့သူစိတ်ကတခါတော့ပြောတာဒါကမှလို့ပြောတော့သိတယ်ဘာလို့ကိုယ်ကကအဲ့ဒုက္ခနာငါးပါးကအနတ္တအခုကနေ့တော့ပြောပြီးဒီကောင်ကဘာကအကူရတယ်ပေါ်ပြန်မပေါ်တော့ဘူးဒီလိုပြောတာပေါ်ဘူးဇေယဓမ္မတွေရောတဲ့ဒီလိုတရားတွေမနာရလို့ဒီတရားကိုသုံးအောင်နဲ့တ်ထောက်ပါသုံးအောင်နဲ့တ်ထောက်အတူတူရောတော့ပေါ်နေအားလုံးအနတ္တဆိုဘာအားကိုးလို့ဇေယဓမ္မတွေကပေါ်တိုက်တယ်လားမပေါ်ရဘူးလားပေါ်တိုက်တယ်ဘာကြောက်လဲအနတ္တဆိုတာကအားကိုးမခံနိုင်တဲ့အဖြစ်တရားအနတ္တဆိုတာဘာပါလဲသောမေနတ္တဆိုတော့မြူးမှာပဲမြူးမှာမဆန်ဘူး။ဒီလိုကုလုံးမှာမဆန်နိုင်တဲ့တရားကိုပါဆိုကြ။ဟုတ်ပါရဲ့။ဒါကျင်းတဲ့ဒီရန်ကတခါတော့ဘူးဆောက်လာ။အကုသိုလ်ကမရှိတော့ဘူး။အကုသိုလ်ကမရှိတော့ဘူးဆိုတော့သူ့ငါကကသိထားတာကဘယ်လိုသိထားတယ်ဆိုလို့ရှိရင်ကျင်းတဲ့ဓမ္မဒါနံဓမ္မနိခုတန်ကြီးဒီစိတ်ကတပါးလို့ပေါ်လာတယ်။ဒါလို့ပြောတာကတိုင်းပါမခန္ဓာငါးပါးတော့ပေါ်မှာအကုသိုလ်ကမရှိတော့ဘူးဆိုလို့ရှိရင်ကံနဲ့အကုသိုလ်ကတော့ကံမဲ့တယ်။ဒုက္ခရတဲ့ကံနဲ့အကုသိုလ်ကတော့ပေါ်လာပြီခရမ။ဒါအကုသိုလ်ကံပါဘူး။ကံအကုသိုလ်သူကလူသားသူ့ရဲ့ရှိတဲ့ကံတဲ့ပြာကအနတ္တဆိုတော့ကိုကြည့်ရတဲ့ကံလေးပဲငါလေးနဲ့ပဲတန်ရာကြီးအခုရာလေးတစ်ခုဖြစ်ပေါ်ပဲဒါတော့ပြောမယ်ဆရာတော့ပြောတယ်ပြောလို့ပြောဆရာတော့ပြောတယ်ဒီကမှာပြောမှုပြောင်းတယ်ပြောတာဆရာတော့ပြောတယ်ပြောတာကိုယ်တိုင်ပြောတယ်ဒါတော့ပြောလို့ဘာမှအခုရာမရှိတန်အခုရာမမတတ်နိုင်ဘူးဗျာဓမ္မတွေကဒါတော့ဒီရှိလာမလားမလားဘူးလားလာမယ်ဆိုတော့ပြောကြလားဒါကြောင့်သူကြောင့်မအခုရာမယ်ဆိုတော့ကံအားကိုရမယ်ဆိုတော့သူကနေပြေးသွားတယ်ဆိုတော့ဘုရားရှင်ဘုရားမကြီးကဒီထင်တာ။အော်ဒီဖောက်တယ်ကံပါပါတော့လားလို့ရှိတယ်။ကံမပါဘူးဒီပါတော့ဘူး။ရင်းမြစ်ကသူ့နေ။ကံမပါဘူးဒီပါတော့ဘူးဆိုတော့သက္ကရာဒိဋ္ဌိ။ကံမပါဘူးသက္ကရာဒိဋ္ဌိပုဂ္ဂိုလ်သူတို့ပါနေပြီဆိုတော့ဘုရားရှင်ဘုရားမကြီးကငါရောမှာဦးတဲ့ဒီအာရမတ်တဲ့နဲ့။ကံအနာဟာမတ်တာလို့ငါကရှိမှဒီကလာနေရမယ်ဆိုတော့ဘာမှအကျိုးရမရှိတော့ပါဘူးသူကဘာသိစရာအခါရှိတယ်ပဲဘဝနဲ့တဲ့ပုဂ္ဂိုလ်အချင်းဒီကံနဲ့အကျိုးတော့တာပဲဒီကံကရာဓမ္မဘဝနဲ့တဲ့ပုဂ္ဂိုလ်မျိုးဘာအကျိုးလဲကဲငါတို့အကျိုးနေတာဘာလဲဘာနဲ့တဲ့ဘဝဘဝပေါ်ကြလားနာဇီကြီးနဲ့ဆောင်ပါအခုအွက်တော်တော်လဲလာပြီနာဇီကြီးနဲ့ဆောင်တကယ်လုံးမကြဘူးသူတကယ်လုံးမကြဘူးတဲ့ဃာရမတွေကအရင်စားတယ်မဟုတ်ရင်းကြီးပြောပြန်ဘာမှမဖြစ်ခဲနဲ့မိဗ္ဗာယံမရဘူးဆိုတော့လေအမိတ်တွေကဘုရားသိချဟောတခုရောကံခါရဆိုတာဒီစေတနာကံခါရလေးခလုံးမထားလိုက်တာတော့အဲ့ဒါကိုမိစ္ဆာဆန်းနေလို့ရှင်ဘာနာလို့မိစ္ဆာဒုက္ခအနတ္တအပမြန်ကွမရဘူးသူတို့ကဥပမာသိကြလားသိကြပါဘူးတတိပက္ခတရားလိုသိကြပါဘူးကဲခင်ဗျားတို့ဒီယူတဲ့ဘာနေကြလားမပါသေးဘူးလားပါပါဘူးဩပြီးတော့ပြန်ပါမအနာကိုကြီးတဲ့ဘာမအာကိုကြောင်ရှိဦးကကြံအာကိုရတော့မှာလာမလားလာမလားလာပါဘူးဒီကမပြုတ်ဘူးကမဟုတ်ပါဘူးနောက်ကအများတခါတော့ကလေးလေးနောက်ကနေပြီးတော့အာရတာသိနေတယ်ရောကြအလေးအဝါးသိနေခါကျလို့ရှိရင်မင်းကနောက်ရပြန်ဒီက္ခာကလည်းတော့လည်းကိုကြီးပါလို့နောက်ပြန်မကြရအောင်သူအငဲတဲ့သိနေတယ်အတော့ရမရဒါဖြင့်ဒီဥစ္စာကိုနောက်ကမြဲရှိတယ်သိတယ်
ရတယ်။ဟောကြတာကလည်းဘုရားကလည်းမြတ်ကြီးကဟောတယ်။ဟောကြတယ်ဆောဝမှုပါရင်ဒီမှာလည်းဗာလိကအစမှာပြောကြည့်။ဆောဝရေးဆိုတော့အမှုပါရင်သတ္တဝါနောက်ဆိုအစင်းလိုက်နေပြီ။သူ့ဆောဟော။ဘုရားကဟောတာ။သက်ကံကဝါတော့ကတာ။ဘယ်ဘင်းကဒီကနွားကနေသွားလို့ရှိရင်ဒါကမဟုတ်ဘူးနောက်ကလည်းဒီကံနောက်ကလည်းသိစားရတာပဲဘာကြောက်ရလဲနောက်ပါဘူးတော့ဒီကံကဘာလို့မှာလဲဘုရားကဟောတာပဲရှင်းပြရတယ်ဘယ်လိုလုပ်ဆိုရစားဘုရားတို့ကလည်းဆရာသမားကိုဆိုတာစက်တယ်သိရမလားသိရမှာကမပြတ်မဖြစ်ဘူးကျုပ်ကစက်မှာလည်းပန်ရောက်သိရပန်ရောက်မှာကိုနေသိသိရပါစေဟုတ်တယ်အဲ့တော့ငါသိသိဆက်ဆက်ရှင်းပြပါမယ်ကွာ။ဘယ်ရှင်းနေလဲ။ကျန်းစုံမှရမယ်။အလုပ်လုပ်လို့ရှိကြမှာရမယ်နော်။ဟုတ်ပါဘူး။ကျန်းကရောဂါဖြစ်လို့ဒုက္ခမသိဘူးဖြစ်ကုန်တယ်။ဟုတ်ပါဘူး။မသိဘူး။ဒါလို့တော့ဒါဖြင့်အားလုံးကဓမ္မတွေအမြဲတမ်းသိစမ်းမှာအကုသိုလ်ဖြစ်တာပါပါလိမ့်မယ်။ဟုတ်ပါဘူး။အားလုံးသာဘုရားဘာလို့ဒီကြေးတို့ဘာများဘူးအဲဒီတော့သိရင်တောင်းရင်တက်လို့ပဲလေဒါကဒီကနောက်ကလိုက်နေတယ်လို့ပဲရှိနေပြီဒီကလည်းဒီလိုလဲတန်ခေါင်းကမျိုးလားလေဒါကဓမ္မကကံပေါ်မှာခင်ဗျားလို့တက္ကရာကြီးဖြစ်ပေါ်ဘူးဉာဏ်ဟုတ်လားမပြတ်ဘူးလို့ယူလိုက်ပြီမပြတ်ဘူးလို့ယူလိုက်ပြီဆိုတော့သူကလုံးဝနေရတာမဟုတ်လားဟုတ်ပါဘူးသူစိတ်နာနေရတယ်ဟုတ်ပါဘူးဒါဖြင့်တပ်ရစံဃာရအနုစာဆိုတော့ပြည့်တယ်ပြည့်တယ်ပြည့်ပါဘူးဒါရင်းကြည့်နေပြည့်ပြည့်တပ်ရစံဃာရအနုစာဆိုတော့သိချပြည့်တာပြည့်ပါသူလူ့ကံနဲ့ပြည့်သွားတာဒါကြောင့်ဒီတရားကိုဒီနုစာယူတဲ့အတွက်ကမရဘူးလေတောက်တော့ပါဘယ်နာရောနုစာယူတဲ့အတွက်ကမရဘူးတောက်တော့ပါအဲ့တော့ဆိုလို့ရှိရင်တန်းနိုင်တဲ့နုစာဒုက္ခအနတ္တဆိုတော့ဖြစ်တဲ့ဒီမြင်လိုက်ဆိုဖြစ်ခြင်းဗျာမပြောနဲ့တော့ဒီဘောင်းရလာလိုက်ဆိုရင်နှုတ်ကနဲ့တက်လိုက်တယ်။မရဘူးကြတယ်ဆိုရင်ငါကအဲ့ဒီမှာဟောထားတာကတော့အမှန်တန်ခင်စားဘူးလား။အမှန်တန်ခင်စားဖို့ကလည်းဒီတော့ဘုရားဓမ္မတွေကလည်းကိုယ့်ဟာကိုသမားစားတဲ့ဆန်းမကြီးဒီသမားကမချဘူးခဲ့ကြ။ဒါကငါကဆိုမှမဟုတ်တော့။ငါဟောတာငါကားစံတယ်လို့ဆိုရင်မသိဘူးပေါ့။ဒါဆိုတာပြတ်မပြတ်။ဒါဘောင်းကတော့လိုက်နေလို့ပြောရတယ်။ဟုတ်ကဲ့။အဲ့ဒီတော့ဘုရားကဆောင်ပြီးပေါ်ကြတယ်ညာခင်ဗျားတို့ကတက်လို့ယူကြလိုက်တယ်ဟုတ်ပါဘူးအော်ဒီလိုမှဒီလိုဆိုလို့ရှိရင်ပြည့်ရအဟောတုတာနေဖြစ်သွားလိမ့်မယ်ဆိုတော့အယူကိုယူမှာဆိုလို့ဘုရားကဆောင်ပြီးသားဥပမာနဲ့ဒီလိုပါလဲကွာလူကယူလိုက်တယ်တန်းကလိုက်နေတာပါပဲဆောင်ဟောယူနေတာဘာလို့လဲခေါ်တာခင်ဗျားကဆောင်ဟောတာဘယ်လိုလဲတက်လို့ယူကြလိုက်တယ်အဲ့ဒါငါပြောဆက်ဆွဲတာကြတယ်နော်မဟုတ်ပြမလားဘယ်လိုဆက်ဆဲတာလဲငါကဆောင်ဟောတာကမင်းတို့ကတည့်ရလိုက်တယ်ယူလိုက်တော့ငါပြဆက်ဆဲတာဟုတ်ပါအမလို့ဥပမေထားတယ်မလဲဘူးကတရားတော်ကလို့ဒီလိုဆရာကောင်းကမကောင်းတာမပြတော့ဘူးသူကိုယ်ကိုယ်ကလာပြီးမျောတော့စဉ်းစားရှာနာကြီးမှဖုတ်တံလို့ဘယ်ကဖုတ်တံလဲနာကြီးမှဖုတ်တံညာနာကြီးမှဖုတ်တံတယ်ဆိုတော့ရာဓမ္မကလေးပါးကမှတ်ဒါကတကယ်ကိုကြားရပြောတယ်ပထမရောစတယ်ဒါဒီကောင်ကြီးဒီကောင်ကဒီကောင်ကပြေးပါလားမပြေးရဘူးဟမ်ဒီလိုရသွားတယ်နော်တပည့်ရတယ်ဒီလိုရသွားတယ်နော်ကိုယ်ကပြန်အင်းဘာမှခိုင်းရတယ်မရှိတော့ဘူးတော့ဒီကတော့တောင်းလို့ရှိတယ်ဟုတ်ရောတောက်ကြရောအင်းဒါကြောင့်ဘုရားကပြောစားတောက်ရဟောတာလားတောက်ရတယ်သင်္ကန်းမြင်လာလို့ပြောရဟောတာလားပြောရဟောတာကကိုခင်ဗျားတို့ကလည်းယူလိုက်အဲ့ဒါငါကဆွတ်ဆွဲတာကွာငါကတရားနှမျိုးဟောတယ်လူကိန်းကြတော့ဆက်ပြဟောတခါကလူကြီးကြလာတဲ့အခါကျတော့အင်းဆက်ပြမဟုတ်ဘူးတဏ္ဍတ်တဲ့ဟောဆိုင်တခါကအဲ့ဒါကြောင့်ငါလူရဲ့ပုဂ္ဂိုလ်ကိုဟောတဲ့အခါငါရဲ့ပုဂ္ဂိုလ်ကလည်းတောက်ရယူလိုက်လို့ငါကြက်ဆွဲရတာ။ဒါကလား။ဟုတ်ပါဘူး။သူဆွဲရတာ။ဒါကလား။ဒါအခုဒါကဆွဲရတာဟုတ်ဖို့ဒါကဓမ္မလေ။လေလေစားကြနဲ့မှတ်ကြည့်ကြမှာ။အခုသမားစားကြတဲ့ဆွေးနာပေါ်လာတယ်။ဟ
ဟဲ့တော့တိုင်းငါဆိုငါလည်းပေါ်ပြီကငါတော့ကြမ်းလို့လူမှန်းမပေါ်ဘူးမဟုတ်ပါဘူးဟဲ့တော်တော်လေးဟာငါ့ငေါ်တော့ကြားပြီမစားနိုင်လိုက်ဘာဖြစ်သွားလဲ30နာမရှိဘူးဒီကောင်ကလာတယ်ပြောင်းလာတယ်ဒါပေမဲ့ဆေးနာသူသူ့ကိုယ်တိုင်ကဖွင့်ပြောင်းဆေးနာဖြစ်လို့ပြလိုက်တာပဲပြောင်းလာပြောင်းလာလူမှန်းကစောင့်နေတာကငါတို့သိတယ်အဲ့တော့ဖြစ်လို့ပြလိုက်ဆိုတော့လက်နေတယ်ကပြောတာတော့ကငါတို့လိုက်ဆိုကြည့်တယ်ပြောင်းလာတယ်ဘာကြောင့်အဲ့တော့တကယ်ဟောတယ်ငါတို့ခေါ်တာကွာဆိုတော့မင်းတို့ပြလိုက်တဲ့ကံကဟောကြည့်တာဖြစ်မှာကိုမင်းတို့ကရောင်းယူကြလိုက်မှဆိုတဲ့လက်လည်းနေတယ်လို့ငါမင်းတို့ဟိုးတဲ့ပြောလိုက်ပြီးခေါ်လိုက်တာယင်းကြီးဒါပြန်မေရသစေတနာဆောင်ဟောတဲ့စေတနာရှင်းမလားတော်ရဟောတဲ့စေတနာဟုတ်ပါဟုတ်ပါတော်ရဟောတဲ့စေတနာဖြစ်ဖြစ်သဘောပါလားတော်ရဟောတဲ့စေတနာဖြစ်ဖြစ်အဲ့ဒါဘုရားဟောမယ်ဆရာများအတွက်မှာယင်းအလွန်ရေးကြည့်တဲ့စကားပါဒီဒိဋ္ဌိနဲ့ဒီဟောနေငါနည်းနည်းဒီတရားဟောဆရာတဲ့ပြီးတော့ဟောတော့ဒိဋ္ဌိဟောနည်းလို့မရပါဘူးဟောပစ်ချလာတာနည်းလို့ရင်မရပါဘူးတော်ငင်းပြီးပြန်ရဒီနည်းမှမဟုတ်ဘာလို့ဒီလိုတက္ကရာသူကြီးဖြစ်တယ်သဘောကျအဲ့ဒီလိုပြောနေတာဥက္ကမကြီးဟောတရားတဲ့ပုဂ္ဂိုလ်ကဒိဋ္ဌိမတင်လို့ရှိရင်ဟောပုဂ္ဂိုလ်တက္ကရာကပြီးတော့ဝေးရတယ်တက်နေကြဘယ်ဟင်းကတော့တော့နော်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 ခေါ်ရတယ်။မြေလည်းနော်ရှိသေးရဲ့။မနဲ့နာဘူး။ဒါဆိုရင်60ဆိုရင်ဟိုတိုင်းမှာသာဖတ်ရတယ်ဆရာ။ရှားပါကြဆိုတော့မှားတယ်မှားတယ်။သဘောပါကြ။တော်တော်ရေးကြည့်ပါလားဆိုတော့ပြန်ရတယ်။ရေးမိလာပါပြီ။ဒါအရပြန်ဘုရားပြေကနာဘယ်မျိုးရှိသလဲလို့မျိုးလို့ဆရာခဏအချိန်နဲ့တော့ဥပအောင်ဖတ်ပါဘူး။ဆရာဟောတယ်တနည်းတနည်းတယ်ရခေါ်ရတာအဲအဲ့ဒါကိုပြောလိုက်တာကိုတဲ့ရယူလိုက်ရင်ငါဘုရားဆွတ်ပြတာတဲ့ရခေါ်တာကိုပြောလိုက်ရင်ယူလိုက်ပြန်လို့ရှိရင်ငါဘုရားဆွတ်ပြတာကွာအင်းလို့ပြောပါလိမ့်မှာပြောရမှာလားဘာလို့ရေးကြည့်ဒါကမှလည်းဒီကတော့ရေးကြည့်တယ်ဆိုတာဒီနှခေါ်မှငါမလဲလို့ရှိရင်ဆရာတော်ကွာမဟုတ်မကွာဘူးလားရက်ရက်စင်္ကြာကျကံပါဒီကမှဘုန်းကြီးတရားဓမ္မတွေရှိပါပဲဒီမှာသိရတဲ့တော့အောင်လို့တခါလဲဒီကောကိစ္စပြောအောင်လို့အရေးကြီးစံပေးနေတယ်ဆိုတာကိုဒီနေ့စတာပဲဟုတ်ပါဘူးသိပြကွာနေဒီလိုဟောနေရမှတဲ့နဲ့ခဏရံဒီဟောက်လာတယ်ပြလိုက်ပြန်ဒါခဏငါရဘယ်မှာအနတ္တကြီးဆိုလို့ကျင်ဆိုဘယ်မှာဘုံပိုင်းကိုမတဲ့အာဟုရံရှိဘူးဆိုကိုပြုတ်သွားတဲ့ဇာန်ပဲအာဟုဟုတ်ပဲဆိုတော့ဒါကမပြောက်ဘူးကြီးပြလိုက်ပါလေကြည့်စောအဲ့ဒီကမှဘယ်ကနေဒေါ်မကြီးကအော်ငါတရားပြောတယ်မြဲအဟိဓာဝိဓာတော့တဏှာဒီဝိနာရှိတတ်တာသတ္ထတာဝနာအတိဓာဝန်တိမျိုးဆိုပြောဟောတယ်ငါပြောတော့မှာဘောကဏမတတ်နိုင်တဲ့ယံကရာအတိလိမ္မာနေပြီအဟိဓာပြင်းများမရှိတော့ဝိဓာရတာဥိဓာများတော့တဏှာဒီလေးရင်တဏှာကြီးဆုံးနေတဲ့ပုဂ္ဂိုလ်ကြီးဒါလို့ဆိုလို့ရှိရင်ဒီနေ့တရုတ်ကြရတာငါပြောရလို့တဲ့အနတ္တကိုအတိကြာဝေယျကျော်သွားပြီသူကြီးကသူကြီးကမာဟိကြော်ရမ်းနေပြီကွာတဏှာနတ္တကိုဒုက္ခနတ္တပြီးတော့ဘူးသိလားတဏှာနတ္တကိုတဏှာနတ္တလို့ယူနေတယ်တရားဓမ္မလို့သဘောဖြစ်နဲ့လားတော့ဒါအဲ့ဒါကြောင့်အဝိဇ္ဇာတဲ့ပြင်းပြန်ပါဥပါဒ်အဝိဇ္ဇာကတည်းကအဝိဇ္ဇာကတည်းကအဝိဇ္ဇာကလည်းအနှံ့များညိစ္စကနဲ့နိစ္စကသူများမနေတော့ဘူးလာလို့ရတယ်တဏှာဒီလေးတွေရတယ်ဘာမှအဝိဇ္ဇာမရှိဘူးဘုဖို့ကဘာနဲ့ကွာမှာလဲဆိုတော့ဒီကံနဲ့နဲ့မှာကြွားမှာဖြစ်မှာပဲဆိုတော့ဘဝတဏှာရတယ်သူ့မှာညာနေပြန်ညာဒိဋ္ဌိပဲဖြစ်နေပြန်နေတဲ့ဘဝတဏှာရတယ်ဆွဲနေသဘောကျသတိရမ်းဖြစ်ဘူးဘောကနာရောအာရုံနေရာကမှာကိုကျိုးနေဆက်တော့သူကနေဘူးဟောင်းကိုတတ်တာရောဥက္ကမဘာလို့တိုင်းဒါပြန်နေရာကမှာဟောင်းကိုဖောက်နေတာဘုရားကဟောတယ်ချင်းသူဟောက်တာလေမှန်ပါပါဘုရားတော်ကိုဟောက်တယ်အဲ့ဒါခင်ဗျားတို့ကတပြေးကြီးကဟောက်နိုင်လို့မသိဘူးကိုယ်ယူနေကိုဟုတ်နေပြီပဲအောင်းနေတာဟုတ်တယ်ဟုတ်တယ်ဆရာပါ
Pakai pakai yang bau. Ah, iya, iya, iya. Jangan, jangan. Dapat. Tiba nak lagi, tiba sangat. Tiba ni boleh lagi. Tiba. Kau ni ada lah, dah. Kau ni ada lah, dah. Kau ni ada, kau ni ada, kau ni ada, kau ni ada. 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 Kau ni ada, เออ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 
ya dulu mah mesin ya bagus. Berapa tu dia balik tu? Awal ni, lusa bekerja nak kerja mana? Anda jangan ni apa le? Negeri nama dia tu. Negeri nama dia tu. Tapi yang dia tu tu le, bekerja ni apa le? Sebab dia ni dia. Tengok kan? Tapi tangan balik. Beri ni apa? Negeri apa? Negeri macam. Bagus. Tapi kalau dia ni apa? Tapi dia ni sahaja lah berapa ramai tak? Tengok mana? Mata orang ada kan? Ni ada. Semua orang pun nama tu tu tengah sebab. Bagus. Beri sih ni tu. Kamu mahu di bawah sebagai. Kamu mahu beri sih. Betul beri sih ni tu. Hanya beri beri macam. Semua. ที่สุดก็เจ้าชายอันเจ้าชายเลยเจ้าชายคงยืนเจ้าละหรือเปล่าทุกคนคงยืนเจ้าละวางคงยืนเจ้าละเจ้าไม่ยืนเจ้าละคงยืนเจ้าไม่บ่าวเจ้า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 เ
个单的去去执法。一个单的去去执法。嗯。一个单的去执法对吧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 对那个人不知道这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 个那么你在这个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 你看我有的人啊跟有的人都拿阿拉人来的保留。对吧对吧你看我在那边拿好的。你看我在那边拿好的。不管拿好的阿拉人保留的。哎呀马来西亚这个他家的嘛。哦这个他家的他家的。对对对。马来西亚湖的。马来西亚湖。那那你也在出来天了。那那你也在。哎呀你也有效果。对吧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 对
Nah, di mana ni tu dia tanya saya. Kuma, macam ni saya mesti jalan ni. Nampak borak, borak, borak. Betul tak borak? Betul. Eh, jangan buat salam ya. Jangan. Betul. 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 Mereka berkata naga, nanti ada kali di itu tak bilang itu semua ni dari mana diucar. Sebab dia, dah yang awal itu cara itu awal. Tapi dah, mana puri itu, buat solusi, nak kenal mana mana. Nale muda, tapi amat sebab, amat lagi tu. Sebab dia, dah lagi dah yang awal malu, ini dia tu dia amat cikgu, pun ayah tu, eh, oh nale, di mana buat di sini juga. คือมะดาบูดาละเพียงแต่เพียงชาติได้ครับดินายบอกว่าเออผู้ประกาศว่าคืออุ้ยนายสุดท้ายดิครับครับดินายดีๆมะดาบารุ่งนี่ครับครับมะดาบูนี่ก็นายสุดท้ายไม่ดีกว่าใช่ครับครับเสียดีมาอุ้งก็ได้ครับไม่เอาล่ะครับแต่ว่าดูนายก็ได้ครับเอาล่ะเอาล่ะชุบดีมาก่อนครับไล่ดาวก็ได้ครับชุบดีมาบ่ยังจ๋า ชุบดีมาอ๋อดูเจี๊ยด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 ด
ရရရတယ်လေ။ဟောသတ္တရာဥစ္စာလွတ်။မလွတ်ဘူးလား။ဘာလွတ်သွားလဲ။သတ္တရာဥစ္စာလွတ်သွား။သိမင်းနော်။သတ္တရာဥစ္စာကကျတော့ကျက်ကနေလွတ်။လွတ်ပါလွတ်ပါ။ဒါဒီလိုနဲ့ကဘုမငတ်နိုင်ရဖြစ်နိုင်လား။ဖြစ်နိုင်ဘူး။မဖြစ်နိုင်ဘူး။ဒီမကောင်မဲ့နေတာမြင်ရတယ်ဖြစ်နိုင်တယ်ဆိုတော့တန်းလာလို့မှာ။ဟုတ်ဘူးလား။မကောင်မဲ့ဆိုတာမြင်ရတဲ့ဘုမရှိ။မဖြစ်နိုင်ဘူးဆိုတာသူရဘူးလားဒါလည်းဒီကနေဒီမှာစပ်သိင်းဘုရားနာရပါလားလို့ပြောတယ်ဘုရားဘယ်နဲ့နေအလားတူပေါ်ဘူးလားအဲ့ဒါအလားတူပေါ်တာကိုဆောက်လိုက်တယ်ဒီကမလိုက်ဘူးဆိုတယ်လို့သိကြတယ်အလားတူပေါ်ပြန်လာတယ်သူကအကျဉ်းပြတ်လာတယ်လို့မေးတယ်အကျဉ်းပြတ်လာတယ်ကျောင်းမပြန်တာသူကဘယ်နဲ့ဥစ္စာတွေဖြစ်ရှင်တယ်ဘုရားမလိုက်တာသူကဘယ်နဲ့တက်တက်ဖြစ်ရှင်တယ်ဘုရားအဲ့ဒီဘုရားရှင်ကလည်းကြီးကဘုရားဟောနေတဲ့ဒီရားကဒေဖောက်လာတာကတော့ကြားပါ။ဒါကအာဟုဇံရှိပြီးတော့ခန္ဓာငါးပါးကိုကြည့်ကြတော့ကံအာဟုဇံရှိတယ်တဲ့။ကဲဘယ်လိုဘောက်လာလဲ။ရောက်လို့ဖောက်ဒေဖောက်တဲ့ဘုရားရှိ။ဟောအဝိဇ္ဇာကညာ။ပြညာကမရှိအဝိဇ္ဇာကညာ။တဏှာကအရင်ဖောက်ခြင်းနဲ့ပုပ်ကုန်မှုဘုရားနှိမ့်ပြန်နေတဲ့ပုပ်ကုန်ငါချင်းပါနေပြီ။အနတ္တဟောတယ်ဘုဖောက်ပါဘယ်ရောက်သွားပြည့်စုံကြလဲအနတ္တဟောရမယ်ဗျာဒါကဘယ်လိုဘောက်တော့ဒိဋ္ဌိဝင်တယ်တပည့်ကြောက်ရလားအနတ္တဟောရမယ်သူကဟုတ်ပါဒိဋ္ဌိဝင်သွားပြီဆိုပြီးကလာပြောလို့ဆိုရင်ဘုရမကြီးကတိုင်ဟေငါတရားပြန်ဟောမှရတယ်မဒီပုဂ္ဂိုလ်တော့ဆက်ပါဘူးဟောရင်တော့တပည့်ကြောက်ရလားဒါကြောင့်ဒီနေ့ငရေရဲသိသွားတယ်နော်ခင်ဗျားတို့ဒီတရားကိုဆက်ပြီးကလာရှင်းမရှင်းပြီအခုဒီလိုမဆင်းနိုင်တဲ့အားထုတ်လို့ဒီပုဂ္ဂိုလ်ရန်တော့90နဲ့ပြောပါလေ။ဒီဟာကဝရံကုန်းကတရားဆိုရန်တော့ဟောပြီးအားထုတ်တယ်ဒီလိုခံလို့မရကြဘူး။နောက်မှပြောရမယ်။နောက်ရင်ကျင့်နေတယ်။ဒီလိုကုန်ပြုတ်လို့လား။ဒါရပါလေဒီကာမဝတ္တိသတ္တရာတွေရှိရှိချုပ်ပြောတယ်။ချုပ်ပြောပြီးဝိပါဒါကိုချုပ်ဆိုင်နေတာ။ငရေရွှေ့နေတာ။သူအချင်းငါ။ဒါကြတော့ရှိရတယ်မရလို့ဖြစ်။ဝရံကုန်းကလည်းနော်ကျောင်းရောကမင်းရကျားတယ်။ဟုတ်ပါဘူး။ရမ်းတာ။ရှိတာလည်းရမဲတာ။ဟုတ်ပါဘူး။ဘယ်ကုန်းကြီးဆိုထားပါလဲ။အဲ့ဒါမရဘူးဘာခံနေလဲဆိုတာကျွန်တော်တို့ရင်းပါလိမ့်ကြ။အဲ့ဒီသက်သာဝိခံနဲ့ပြည့်တယ်။ဒါကတော့အာဟုရံကြီးကာဟာဝနေတဲ့ပုဂ္ဂိုလ်ဖြစ်နေတော့တာဟာမကောင်းတော့မှမိစ္ဆာတွေရှိသွားဖြစ်။ဟုတ်ပါဘူး။အဲ့ဒါခံနေတယ်ဘာလို့လဲကလည်းကျော်ပြည့်ရ။သဘောကျရလား။ဟုတ်ပါဘူး။ဒါကြောင့်ဝါရမကဒီကျက်ဆက်နာမှရမယ်။မင်းကြိုးကြပါဦးကျိုးလိုက်တဲ့အခါကျတော့60ရင်းငါးနဲ့ချုပ်ကြီးကောင်းတော့တပည့်ကြတယ်တော့ရင်းနေသေးတယ်ပါတော့စပါ